ပင်လုံစာပေပြိတ္တများပေါင်းမင်္ဂလာပါရှင်ဒီနေ့မှာလဲပင်လုံစာပေကထုတ်ဝေတဲ့ယောဂဆိုအာဟာရနှစ်ခုစာစဉ်များနဲ့မိသားစုကျန်းမာရေးလက်ဆွဲပါဝင်တဲ့ပေါင်းချုပ်စာအုပ်ကြီးမှာကလေးများခန္ဓာကိုဖတ်ပြနေတာဖြစ်ပါတယ်ဒီနေ့ဖတ်ပြမှာကတော့ရေကြောက်ယောဂအကြောင်းဖြစ်ပါတယ်ရှင် ရေကြောက်ယောဂရေကြောက်ယောဂဟာဆောင်းရာသီနှောင်းပိုင်းနဲ့နွေရာသီအစပိုင်းအအေးကုံဆုံးလိုအပူဘက်ကူးကန်နီးမူကြိုအရွယ်ကစလိုအလဲတန်းအထက်တန်းကလေးတွေအထိဖြစ်တတ်ပါတယ်ရေကြောက်ပါကြောင့်ပေါက်တယ်လဲမင်းရေပုံမှန်မချိုးလိုရေချိုးတဲ့အခါမှာလဲခန္ဓာကိုယ်တွင်းကအောင်းပူတွေအကုန်အစင်မထွက်လို့ပါ အာဟာရအနေနဲ့ပြောရရင်ကြေကဲကြက်ခဲတဲ့အစာအစာများလိုပါဒီယာဒီကကောက်ညင်းပေါင်းနှမ်းမနဲ့ဤကွေးစတဲ့အစာအစာတွေစားကြတဲ့ယာဒီပါပဲမိမိခန္ဓာကိုယ်ကလိုအပ်တာတဲ့ပိုစားရင်ဖြစ်ပါလိမ့်မယ်ယောဂလက္ခဏာကပါလဲ ယောဂလက္ခဏာဝမ်းချုပ်တဲ့လက္ခဏာကစပြပါတယ်ဝမ်းချုပ်တဲ့အတွက်ဂရင်းနံနံလာပါတယ်တရေကြလာပါမယ်ရှားအပူလောင်မယ်အတန်ပြတ်တာတို့ဖြစ်လာတတ်ပါတယ်ဒါကြောင့်ဒီလိုယောဂလက္ခဏာတွေပြလာရင်မကြီးမဲ့ချင်ရင်ဟင်းကိုထမင်းစားတိုင်းပါပါစေသင်္ဘောသီးမဲ့ရှောက်ချိုသီးကပလာသီးတို့လိုချိုချင်အရသာအသီးတွေကိုကျွေးပါဝမ်းမှန်ရင်အတော်သက်သာသွားပါလိမ့်မယ် ဆောင်ရွက်ပါရေကြောက်ကရေကိုကြောက်တယ်ဆိုတဲ့အတိတ်ပဲပါရေမှန်မှန်ချိုးရင်ထွက်လာမယ့်ရေကြောက်တွေမြန်မြန်ထွက်တယ်စုံအောင်ထွက်တယ်ထွက်တဲ့ပုံစံကတော့အရေကြီးဘူးလေးတွေပါခန္ဓာကိုယ်အနှံ့ထွက်ပါတယ်ရေကြောက်ထွက်တဲ့ကလေးကိုမနဲ့နေလန်းထားတဲ့ရေကိုချိုးပေးပါရေချိုးပြီးတနခါရေကြဲကြဲတန်တန်ကိုတစ်နေ့သုံးကြိမ်လောက်မှန်မှန်လေးလိမ့်ပေးပါအရေကြီးဘူးလေးတွေဟာ၃ရက်နဲ့၅ရက်လောက်
မခွာမိစေဖို့သတိပေးရပါမယ်။အေးတဲ့တနခါကရမတ်တို့ကိုလိမ့်ပေးနေရင်အမာယွတ်မထင်ပါဘူး။အနှစ်ဖေးခွာရင်တော့အမာယွတ်ထင်ကျန်နိုင်ပါတယ်။သတိပြုပါ။တချို့မိဘတွေကရေကြောက်ပေါက်ရင်ကလေးကိုဂရုံတုံးပေးတတ်ကြတယ်။ရေကြောက်ပေါက်ချိန်မှာမတုံးပေးသင့်ပါဘူး။ကန်နေတဲ့အချိန်ခေါင်းရိပ်မိရင်ပိုကန်ပါလိမ့်မယ်။မျက်စိရှာနဲ့ကတွင်တဲ့အထိအပူကန်တတ်ပါတယ်။ရှောင်ပါ။နောက်ပြီးရေကြောက်ထွက်နေတဲ့အချိန်မှာအကြော်အညော်တွေကိုမရှောင်ဘူးဆိုရင်များလဲများမယ်၊ကြမ်းလဲကြမ်းမယ်။များကြမ်းရုံတွေမကဘူး၊အဖျားပါပြင်းထန်လာပါလိမ့်မယ်။ကလေးအပြင်းဖျားပြီဆိုရင်လူကြီးတွေကရေချိုးပေးရမှကြောက်တယ်။ရေမချိုးပေးရင်ကလေးပိုဖျားပါလိမ့်မယ်။နေလန်းထားတဲ့ရေကိုမြန်မြန်ချိုးပြီး၆အောင်မြန်မြန်တုပ်ပေးသင့်ပါတယ်။၆တွေ့သွားတဲ့အခါမှာခြေပြားကနေစပြီးတနခါရေကျဲကိုခန္ဓာကိုယ်အနှံ့လိမ့်ပေးသင့်ပါတယ်။အမာယွတ်ကြံခဲ့မယ်ဆိုရင်ဘယ်လိုလုပ်မလဲ။ကလေးကိုရေမချိုးမီမကြီးသီးမဲ့ရေကျဲကျဲဖြော်ထားတဲ့အရေကျဲကို10မိနစ်လောက်ကြိုပြီးပုတ်လိမ့်ပါ။ပြီးမှရေချိုးပေးပါ။55ရက်လောက်လုပ်ပေးရပါမယ်။ရေချိုးပြီးရင်အမာယွတ်ထင်တဲ့နေရာကိုကွန်းသီးသွေးရေကျဲကျဲလေးလိုက်တို့ပေးပါ။ကွန်းသီးအဆိုနုနုလေးဖြစ်ကဖို့ကောင်းပါတယ်။ခန္ဓာကိုယ်တစ်ခုလုံးကိုတော့တနခါရေကျဲလိမ့်ပေးပါ။ချုံပြီးပြောရရင်ရေကြောက်ဟာအအေးကနေအပူရာသီကိုကူးတဲ့အချိန်အစာအာဟာရအနေနဲ့ကောက်ညင်းစတဲ့ကြေခဲကြက်ခဲတဲ့အစာကိုစားကြလို့ဝမ်းချုပ်တဲ့အခါရေချိုးနေရင်အပူတွေကန်ပြီးဖြစ်လာတတ်ပါတယ်ဒါကိုသတိရှိရှိနဲ့သတိထားကြည့်ပါကာကွယ်ရာရောက်ပါတယ်ဖြစ်လာရင်လဲဝမ်းမှန်အောင်အစာကျွေးပြီးနေလှမ်းထားတဲ့ရေကိုချိုးပေးပါရေချိုးပြီးတနခါရေကျဲကိုခန္ဓာကိုယ်အနှံ့လိမ့်ပေးပါအထက်ကပြောခဲ့သလိုစနစ်တကျတက်တက်ရရက်လိုက်နာဆောင်ရွက်မယ်ဆိုရင်ရေကြောက်ယောဂါကိုကြိုတင်ကာကွယ်ကုသနိုင်မှာဖြစ်ပါတယ်ဒါကတော့ဆရာကြီးရေးသားထားတဲ့ရေကြောက်ယောဂအကြောင်းဖြစ်ပါလေရှင်။အားလုံးပဲအစာဝအနာကင်းဘေးရရှင်းကြပါစေရှင်။